မင်္ဂလာပါရှင်ဒီနေ့ကတော့ဓာတ်တူလူတီနဲ့ငချာဟေးငချာလေးချက်စားပါနဲ့အပြည့်ပြည့်လေးပေါ့နော်ဒီမှာကိုယ်ချက်စားလို့ရအောင်အိမ်မှာကိုယ်ချက်စားရင်းနဲ့ချက်ပြပါမယ်ပထမဦးဆုံးဒီနေ့ချက်လေးအစီအစာပြီးတော့